야 마이니니 예지 기사를 그거 몇에 나와? 전화로 가봤으면 아마 저런 냉해 이야 어미물이 야니 바래? 가봤으면 아마 전화로 냉해 이야 어미물이 야니라네 두 에리 어미물이 야부 돼 저런 냉해 마 뒤에가운데 묘미야 비싸무리 조사무리 더쇼로니 알아봐 아투두피 양골로 묘지리마 산하비아보에디 신사마비아 피부도에 드론행에 뒤에가운 클링에미야 신사마비아 조사니라 비두미야 아디바 메니가레 에디테야 클링에 디아 아판카야바리 ဒီနေ့လဲကျွန်တော် ထပ်ပြီး နောက် သတင်း တစ်ခု ရပါ တယ် နောက် သမီး မျိုး တယောက် အဖမ်း ခံ ရ ပါ တယ် နာမည်က ဝင်း ထက်မှာ ပါ အဲ့တော့ ဒီ ခလီးငယ်များ ရဲ့ အသက် အန္တရာယ် လုံခြုံ ရေး ကို အထူး စိုးရိမ် ပါ တယ် အဲ့တော့ ဒီ ခလီးငယ် များ ကျွန်တော်တို့ ရန်ကုန် မြို့ မှာ ဆင်ဆက် မပြတ် ဆန္ဒပြပွဲ တွေ ဖြစ် နေ ဖို့ အတွက် သူတို့ အသက် တွေ နဲ့ ရင် ပြီး ကဘာ ကြီး ကို ချပြ နေတာ ပါ ဒါကြောင့်လေဒီနေ့ကျွန်တော်တို့ကုလသမဂ္ဂမှာကျွန်တော်တို့မြန်မာနိုင်ငံပြည်သူများကိုယ်စားအသိမှတ်ပြုလာတာဟာဒီမဝင်းထက်မှာလို့ကလင်းငယ်များကြောင့်ဒုနီလကောင်ပေးဆက်နေကြတဲ့ PDF ကလင်းငယ်များကြောင့်လေးစက်လီလမ်းမှာစိုက်ပေါ်ကနေခုံချသွားတဲ့ကလင်းငယ်သူရဲကောင်းများကြောင့်အမြောက်အများကြောင့်ပါမဝင်းမော်ဦးတို့လို ကျေစင်လို့အမြောက်အများပါကျွန်တော်ဒါကျွန်တော်နာမည်ထဲမှာမှတ်မိတယ်လူတွေကိုကျွန်တော်ပြောတာပါအားလုံးကိုဆိုလိုချင်တာပါထွန်ဒီလကောင်ကျွန်တော်တို့ရဲ့ຫນွေဦးတော်လန်ရေးစင်ဆက်မပြတ်ပြည်သူများကိုကိုစားတို့တွေစန္ဒာတွေဖော်ထုတ်ပေးနေတဲ့နေရာနေပြီးတော့မနေ့ကခလင်းငယ်တယောက်ဖန်ခံရပါတယ်ကိုစင်ထင်ပါတယ်ဒီနေ့ကျွန်တော်ထပ်ပြီးသတင်းရတာကအားလုံးကြောင့်မြန်မာနောက်မှာလည်းပြောထားပါတယ်မဝင်းထက်မှာပါ
ye atat an ni ye long jaw ye ko athu be so yin ma de anashin mya ye yes sa mu ne di sit jaw ye sakhan ni ma klin nge mya ko lu ma san ma lu ma san soa sat san ni da ko chat tan chat chin yat tan bu di niya a ni bi lo a le ne taung so lo ba de phansi khan da ha de klin nge mya a long a chin taung de ma ja ni ja so klin nge mya a long tat jaw lou sha tu mya a long ye atat an ni ye long jaw ye ko athu so yin ma de ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးတောင်ဆန်းစုကြည်လဲကာမှုနေတဲ့တချိန်လုံးပြောနေပါတယ်သူရဲ့ကျမ်းမာကြီးသမ္မတကြီးဦးမြင့်ရဲ့ကျမ်းမာကြီးတခြားခေါင်းဆောင်များအားလုံးတခြားဝန်ကြီးချုပ်တွေအားလုံးဖန်စီခံရတဲ့လူအားလုံးကျွန်တော်တို့ရဲ့ဆယ်ရပတိဖြစ်တဲ့ကိုပြည်တည်ဦးတို့ဇနီးမောင်နှံတခြားအားလုံးကိုပိုင်တော်ကုန်တော့အစအားလုံးရဲ့ကျမ်းမာကြီးကိုအထူးဆုယင်ပါတယ်အနောက်ဆုံးအဖန်ခံထားရတဲ
ပြောကြလိုပါတယ်ပြီးတော့နိုင်ငံသူနိုင်ငံသားများခင်ဗျာကလင်းငယ်များဟာစင်ဆက်မပြတ်သူတို့အသက်အန္တရာယ်များကိုပေးဆက်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ပြည်သူများကိုစားအတန်များထုတ်ပေးခြင်းပြည်သူများကိုကာကွယ်ဖို့စနစ်တစ်ခုကြီးပြောင်းလဲဖို့အတွက်သူတို့ရဲ့ယုံကြည်ချက်များနဲ့အတူတကယ်ကျူးစားပေးနေတဲ့သူရဲ့ကောင်းတွေပါ။ဂျန်စီကလင်းငယ်များကိုကျွန်တော်အထူးဥညွကရဝပြုပါတယ်။အထူးလည်းလေးစားပါတယ်။ကျွန်တော်တို့တွေမလုံနိုင်တဲ့အလုပ်တွေကိုသူတို့တကယ်လှုပ်ဆောင်နေကြတာပါ။အထူးသဖြင့်ဂျန်စီ PDF တွေလည်းအပါအဝင်ပါ။ကျွန်တော်တို့မိဘများဆိုတာအကြောက်တရားတွေကင်းနေတာပါ။ကျွန်တော်တို့မှစဉ်းစားတွေးတောကျန်စားနေရတယ်အများကြီးရှိပါတယ်ဒါပေမဲ့ဒီကလေးတငယ်များဟာသူတို့ကသူတို့အိမ်မှာအေးဆေးဂိမ်းဆော့နေခြင်းသူတို့ကသူတို့လွတ်လပ်နေနေရနေပြီးတော့မတရားမှုကို
တွန်းလှန်ခြင်းနဲ့သူတို့ရဲ့ပင်ကိုဗီဇကနေတစင်ပေါ်လာတာပါပင်ကိုအမှန်တရားကိုမျက်နှာတယ်သူနိုင်ငံကိုမျက်နှာတယ်သူတို့ရဲ့ဘဝလေးကိုမျက်နှာတယ်သူတို့ရဲ့မျက်စိရှိမှာသူတို့ရဲ့သူငယ်ချင်းများကိုမတရားလုပ်နေတယ်သူတို့လေးစားရတဲ့ခေါင်းဆောင်တွေကိုမတရားလုပ်နေတယ်သူတို့လေးစားရတဲ့စနစ်ကြီးကိုမတရားလုပ်နေတယ်သူတို့မိဘတွေအိမ်မှာပြောဆိုနေတာအားလုံးသူတို့ကြားတာဒီနေရာမှာမိဘတွေအနေနဲ့အထူးပဲပြောကြားလိုချင်တာကမိဘများခင်ဗျာအသင်တို့အိမ်ဒီမှာပြောကြားနေတဲ့စကားတွေကိုအားလုံးကိုကလင်းငယ်တွေကကြားနေတာသူတို့မွေးကလေးကနေကြီးပြင်းလာတဲ့အချိန်ကြီးအသင်တို့ရဲ့ရင်ဖွင့်တန်တွေအားလုံးသူတို့ကြားနေတာသူတို့ဒီပြန်မပြောနိုင်တာပဲရှိမယ်သူတို့ယင်ထဲမှာစိုးရနေတာရှိပါတယ်ဒါကြောင့်သူတို့လုံနိုင်တဲ့အချိန်မှာသူတို့အသိဉာဏ်တွေဖွံ့ဖြိုးလာတဲ့အချိန်မှာမတရားမှုတွေကိုသူတို့သိရှိပြီးတကားလားသူတို့တွေဟာမတရားမှုကနေပြီးတော့တရားမှုကိုမျှတာဖို့အတွက်သူတို့ရဲ့ရဲရင်တဲ့စိတ်ဓာတ်တွေသူတို့ရဲ့ကာရီ encourage လို့ပြောတော့သူတို့ရဲ့ရဲစွမ်းသတ္တိတွေနဲ့သူတို့ကြိုးစားနေတာပါမိဘများခင်ဗျာဒီကလေးငယ်များဟာကဘာမှာရေရေတောက်တွေဖြစ်ရမယ်အရွယ်တွေပါ36 second 78ဆိုတာကဘာမှာအာကစားသမိုင်းမှာပါဆိုကြည့်ဒါကြောင့်ကျွန်တော် UK နိုင်ငံရဲ့ US Open ကိုကျွန်တော်တမင်ပြပေးတာဒီအရွယ်တွေဟာကဘာကိုရှင်ပြန်နိုင်သောအသက်30 40လူလေလူငယ်လူလတ်တွေလူကြီးတွေကိုမာ Venus Williams တို့လို့ပေါ့နော်ကဲတိတ်ကျဲသူလည်း Venus Williams လည်းအသက်19နှစ်မှာပဲ US Open Champion ဖြစ်တာပါ။အဲ့လိုမျိုးအတွေ့အကြုံရင့်ကျက်တဲ့လူတွေကိုအနိုင်ရအောင်တိုက်နိုင်တဲ့အင်အားရှိတဲ့လူတွေပါ။ဘောလုံးလောကမှာလည်းကျွန်တော်ပြထားပြပါလေ။ UK နိုင်ငံဘောလုံးလောကယနေ့ပြဆက်လက်အောင်မြင်လာတာကလေးငယ်များလူငယ်ပိုင်းလူလတ်ပိုင်းများကိုစင်တကြမွေးမြူပြီးကလေးငယ်များရဲ့အင်အားပါ။သူတို့မှာဆုံးဖြတ်နိုင်တဲ့အင်အားရှိပါလေ။ဒါမဲ့ကျွန်တော်တို့ဒီ generation gap တွေဖြစ်နေတဲ့အတွက်ကျွန်တော်တို့တွင်းနေတယ်ကျွန်တော်တို့ generation x တွေ generation y တွေတဲ့တွင်းမျိုးနဲ့သူတို့ generation z တွေရဲ့အတွေ့အကြုံမတူပါဘူးကျွန်တော်တို့တုန်းကလည်းအားလုံးပန့်ပြီးပါပါများကျွန်တော်မိဘတွေကိုဘဲကြီးလို့ကျွန်တော်တို့ပြောသုံးခဲ့ကြတယ်လीအဲ့လိုပဲပေါ့ကျွန်တော်တို့ကလည်းအဲ့ဒီ generation gap တွေနဲ့ကျွန်တော်တို့အတိုင်းတာနဲ့ကျွန်တော်တို့1988မှာလှုပ်ရှားခဲ့ကြတယ်ထုံနီလကောင်ပဲ1962လို့1969လို့ကြောင်းသားရေးခင်းနေမှာလေအဲ့ဒီခင်းမှာရှိတဲ့လူငယ်များကသူတို့မိဘများရဲ့အတွေးခေါ်နဲ့အတူမတူပဲတမှုထူးခြားစွာနဲ့သူတို့ဒီလှုပ်ရှားခဲ့ကြတာပဲအဲ့ဒီရဲ့လှုပ်ရှားမှုတွေလှုပ်ရှားမှုတွေအားတစ်ဆင့်ယနေ့ဒီကလေးငယ်များဟာသူတို့အတွက်လုံနေတာတခုမှမရှိပါဘူးအထူးသဖြင့်ចောင်းသားသမဂ္ဂမြန်မာတနင်္ဂနွေလုံးမှာရှိသောចောင်းသားသမဂ္ဂမှာចောင်းသားများအားလုံးကိုလေးစားဂုဏ်ပြုပါတယ်ကျွန်တော်တို့ခေတ်ကလည်းကျွန်တော်တို့တန်နိုင်ဆုံးလုတ်ခဲ့ပြီမယ်တာဝန်တွေမကြည့်ခဲ့ပါဘူးကျွန်တော်ကိုယ်တိုင်1988မှာတက္ကသိုလ်ကျောင်းသားဖြစ်ခဲ့ပြီမယ်လေတက်တယ်မရှိခဲ့ပါဘူးကြောက်ရွံ့ခဲ့ပါတယ်ပြီးတော့ပြဿနာကိုမရင်ဆိုင်ရဲပဲတခြားနိုင်ငံကိုထွက်ပြေးတိတ်ဆောင်သွားခဲ့ရတာပါဒါသည်အမှန်တရားပါသားတို့သမီးတို့ရဲ့ခွန်အား Go အထူးလေးစားဂုဏ်ပြုပါတယ်ဒါကြောင့်ဖန်စီခံရတော့ကျွန်တော်တို့ရဲ့ဒီသူရဲကောင်းကလင်းငယ်များရဲ့အသက်ကိုဘယ်လိုပြောမလဲစိုးရင်ပါလေအဲ့တော့ကလင်းငယ်များကိုမတရားအခုဆိုရင်စစ်ကြောရေးတွေမှာရောက်နေမှာပါလူမဆန်တဲ့လူတွေကနှိမ့်ဆက်ညှဉ်းပန်းနေတာကိုခံနေရမှာပါ။ဒါကြောင့်ဒီကလေးငယ်များရဲ့အသက်မဝင်ထမလို့လို့မနေ့ကဖမ်းရလို့ကိုစင်တို့လို့တခြားအဖမ်းခံရတဲ့လူများအားလုံးဆက်လက်အဖမ်းခံရမယ့်ကလေးငယ်များအားလုံးပြည်သူများခင်ဗျာကျွန်တော်တို့လူချင်းနေတဲ့စနေအတွက်သူတို့လုံနေတာပါသူတို့ကြီးပွားဖို့လုံနေတာမဟုတ်ဘူးခင်ဗျာ